အားလုံးပဲမင်္ဂလာပါခင်ဗျဒီတစ်ခါမျှဝေပေးသွားမယ့်အကြောင်းအရာလေးကတော့ Redmi Phone တွေကိုဘယ်လိုမြန်အောင်လုပ်မလဲကိုမျှဝေပေးသွားမှာဖြစ်ပါတယ်နံပါတ်1မိမိဖုန်းကိုဖွင့်ပြီးတော့ဖုန်းရဲ့ setting တွေကိုဝင်ပါနံပါတ်2 about ဖုန်းကိုနှိပ်ပါနံပါတ်3 NIUI version ဆိုတဲ့နေရာလေးမှာ You are now a developer စာသားပေါ်တဲ့အထိနှိပ်ပေးပါနံပါတ်4 back clock ကိုနှိပ်ပြီး additional settings ထဲသို့ဝင်ပါနံပါတ်5 developer options ကိုနှိပ်ပါနံပါတ်6 window animation scale transition animation scale နဲ့ animator duration scale မှာ animation off ဆိုပြီးတော့တစ်ခုချင်းစီကိုတက်ဆင်ပါနံပါတ်9 background process limit မှာ no background processes ကိုတက်ဆင်ပေးပါပုံမှန်ထက်ဖောင်းဟာမြန်ဆန်သွားပါလိမ့်မည်တစုံထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ထပ်နည်းပညာဆိုင်ရာဗဟုသုတတွေကိုသိရှိနိုင်ဖို့ကျွန်တော်ရဲ့ channel ကို like and subscribe လုပ်ထားနိုင်ပါတယ်